mingla ba khmyar chano lu dbb ye twet so mi myan kan a si sin ya ni ba chu so ba de a di ni chano lu twet so mi myan kan twet dbb ye studio ye ko fit kho tha du ka do u ji myan phit ba de khmyar u ji myan so lu shin a pi daw tu shin ni myar ni a thauk ku phyu tu myar a phwe ye aukatha phit ba de khmyar a lo ma ja kin ya be di a phwe ya ni pi lo chin nya ye tuk thauk kha ba de a chin nya ye a nit chauk ka do pi de ye win ji thana ko tamara ye aw ma tha bu ba phit ba de a di lo pi de ye win ji thana ko tamara ye အကျုံအောင်မှာထားလိုက်မယ်ဆိုလို့ရှိရင်ဘလို့အကျိုးတွေရှိလာမလဲဒါတွေကဥပဒေနဲ့ရောညည်းရလားအဲနောက်ဆက်တွဲဘာတွေဖြစ်လာနိုင်လဲအခြေအနေတွေပေါ့လေဒါတွေကိုကျွန်တော်တို့ဦးကြီးမြင့်နဲ့တွေ့ဆုံမင်းမြန်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာကျွန်တော်တို့အခုပြောခဲ့တယ်လို့ပဲပေါ့နော်ဒီစနေနေ့မှာတာမွေမှာဖြစ်တယ်ဟလာဒီတာမွေအဝိုင်းမှာဖြစ်တယ်အဲဒီပြဿနာနဲ့ပတ်သက်ပြီးပြည်တွင်းရဲ့ဂိုင်းတွယ်မှုရဲရဲဂိုင်းတွယ်မှုနောက်ကရဲဝတ်တွေလည်းပါတာပေါ့လေအဲဒီဂိုင်းတွယ်မှုတွေနဲ့ပတ်သက်ပြီးတော့ဟုတ်ကျွန်တော်တို့ကြီးညာချက်တရက်ကိုဒီပြည်တော်သူရှင်းနေများနဲ့အထောက်အကူပြုသူများအဖွဲ့ဥက္ကဋ္ဌကြီးဦးကြည်မင်းတို့ဘုရားထုတ်ထားတယ်ပေါ့လေအဲ့တော့ဒီကြီးညာချက်နဲ့ပတ်သက်ပြီးတော့ပဲကြီးညာချက်ထုတ်ဖို့ဖြစ်လာတဲ့အကြောင်းရင်းလေးတွေပေါ့နော်အသေးစိတ်လေးတွေအဲ့ဒါလေးပထမဆုံးရှင်းပြပါလားခင်ဗျာအာကျွန်တော်တို့ဒီတာမွေ Ocean Center မှာဖြစ်တဲ့အကြိမ်းနဲ့ကျွန်တော်တို့ live ကြည့်ရတယ်ပေါ့နော်ဟုတ်ကဲ့ပါကြည့်ရတဲ့အခါမှာဒါဟိုဒင်းပြုတဲ့လူတွေကခြံထားပေါ်ထုတ်တဲ့ပြည်သူတွေအထူးပြင်လူငယ်တွေပဲကဟုတ်ကဲ့ဒီစတားရင်ကြီးနဲ့ကောင်းမွန်ပြောတာတွေ့ရတယ်ဟုတ်ကဲ့ပြီးတော့သူတို့ပြောတဲ့အထင်မှာဘာပါလဲဆိုတော့ယေရှုစီဥတွေပုံမှန်၄ရာပေါ့နော်48နှစ်ကြီးအကြောင်းကြားတယ်ကျူတင်ပြီးကျူတင်ပြီးအကြောင်းကြားတယ်ဟုတ်ကဲ့ပါနော်တက်ဆန်ဖြတ်တန်းတဲ့မြို့နယ်တွေကိုလည်းမိတ်တူတွေပေးထားတယ်ဆိုတော့သူတို့ဥပဒေနဲ့အညီလုပ်တာပဲဟုတ်ကဲ့အဲ့ဥပဒေနဲ့အညီလုပ်တာကိုဒီယေရှုစီဥတွေမှာညှိပယ်ခွင့်ရှိတယ်လို့ဥပဒေမှာပြတ်ထားမှထားဘူးဟုတ်ကဲ့နောက်တစ်ခါ2000ဘောစီပုံအချိန်ကဥတွေပုံမှန်354ကာကြီးခါဝေးมาလဲပဲဒီလိုဆန္ဒပြောခွင့်ပြုရမယ်လို့ပြောတဲ့အခါသူတို့ကဥပဒေနဲ့ညီညွတ်ပြီးတော့တစ်ဖက်ကနေပြီးတော့လူစုခွဲနေတဲ့ဂျားတွေကအတင်းအဓမ္မအကြမ်းဖက်တာကိုတွေ့ရတဲ့ကြောင့်မလို့ကျွန်တော်တို့ကဒီကြီးညာချက်ကိုကျွန်တော်တို့ကထောက်ဝါခြင်းဖြစ်တယ်။အဲ့ကြီးညာချက်မှာကျွန်တော်တို့ကအဓိကဘာပါလဲဆိုလို့ချင်းတစ်ကယေရှုစီဥပဒေနဲ့အညီဆောင်ရွက်တာဖြစ်တယ်။အခုဆောင်ရွက်တဲ့လူတွေကဥပဒေနဲ့မညီဆောင်ရွက်နေတာဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ကန့်ကွက်တယ်ဆိုတဲ့အကြောင်းရယ်ဒုတိယကတော့ဒီဟာဥပဒေနဲ့အမညီလှုပ်ဆောင်ခြင်းဖြစ်တယ်ကြောင့်မလို့ဒီဖမ်းဆီးထားတဲ့လူတွေချက်ချင်းလွတ်ပေးပါလို့တောင်းဆိုတာအဲ့လိုတောင်းဆိုခဲ့တာပါဒါကဒီအစိုးရတက်လာတဲ့ကမျိုးသားဒီမိုကရေစီကျုပ် NLD အစိုးရတက်လာတဲ့ကဖြစ်ခဲ့တာပေါ့နော်အဲ့ဒါနှစ်နှစ်ရှိသွားပြီပေါ့လေဘာဖြစ်လို့အခုကျမှပြည်ထရေးဝန်ကြီးဌာနကိုဟိုသမ္မတအောက်မှာထားဖို့တောင်းဆိုရတာလဲအရင်ကရောဒါမျိုးတောင်းဆိုခဲ့ဘူးတာရှိလားခင်ဗျာအဲ့ဒါနဲ့ပတ်သက်လို့အဲကျွန်တော်တို့အဲဒါကိုကျွန်တော်နည်းနည်းကျေပြန်လေးပြောချင်ပါတယ်ဟုတ်ကဲ့အဲ့ဒါပါလဲဆိုလို့ရှိရင်ဒီအခုဟိုစစ်ပွဲတွေရက်ဆိုတာနဲ့ပတ်သက်လို့ဟိုဆန္ဒဖြူပေါ်နေအထူးသဖြင့်လူငယ်တွေပေါ့ဗျာတိုင်းသားတွေလည်းပါဟုတ်ကဲ့အဲ့တော့ကချင်မန္တလေးဟဲ့လားကျွန်တော်တို့ပဲခူးရန်ကုန်ဟုတ်ကဲ့အဲ့လိုပေါ့နော်အခုဆိုပဋိပန်တွေပါပါလာပြီဟုတ်ကဲ့အဲ့လိုလွတ်ခတ်မှာဟိုဖမ်းဆီးထားတဲ့လူပေါင်းက45ယောက်အမှုတွေ14မှုနော်ထောင်ချရလူတွေကြာကုန်ပြီပေါ့နော်အဲ့လိုတွေတပြိုင်တည်းတပြီလုံးကိုဒီလိုဖန်ဆီးခြင်းဟာ higher policy ပေါ့အထက်ကအမိန့်တစ်ခုရှိလို့တပြီလုံးကိုလှုပ်တာဟုတ်ရန်ကုန်တမျိုးတည်းပုံမဟုတ်ဟုတ်ကဲ့ဆိုတော့ဒါရဲ့ကင်တွေနဲ့ကြည့်တဲ့အခါမှာထွေးအုပ်ကရေးတပ်ဖွဲ့ရဆိုတာသွားတွေ့ရတယ်ဟုတ်ကဲ့အဲ့ဒီလူတွေကပြည်ထဲဝင်းဌာနအောက်ကဖြစ်တယ်ဟုတ်အဲ့တော့အဲ့ဒါပြည်ထဲဝင်းကြီးကတိုက်ရိုက်ကင်တွေနေတယ်ဆိုတာကိုကျွန်တော်ပြင်သားနေတယ်မြင်သားနေတာမလို့ဒီပြည်ထဲဝင်းကြီးကသူ့သဘောနဲ့သူလို့တော့လှုပ်လို့မရဘူးသူတမရကိုတာဝန်ခံရမယ်2008ဖွဲ့စည်းပုံဒီကံဦးလေးပုံမှာ232ဇာခွဲရတမရကိုတာဝန်ခံရပါလေတမရကိုသိရလားဒါမှမလို့တမရရဲ့အောက်မှာတမရကိုတာဝန်ခံမဲ့ဝင်းကြီးကဒီလိုလုံနာတယ်ကိုတမရကကြီးကြပ်ကိုကဲမှုလိုအပ်လာတယ်ဒါကြောင့်မလို့တော့ထိရောက်ကိုကဲနေအောင်ကျွန်တော်တို့ကဒါတောင်းဆိုရခြင်းဖြစ်ပါအဲ့တော့အရင်ကခုမှတောင်းဆိုတာဆိုတာမဟုတ်ဘူးဟုတ်ကဲ့ကျွန်တော်တို့လက်ပတ်နေတဲ့ကိစ္စတွေဖြစ်တဲ့နောက်လက်ပတ်တောင်းသားတပိတ်တွေဖြစ်တဲ့နောက်လက်ပတ်တောင်းကိစ္စတွေဖြစ်တဲ့အဲ့ဒီတုန်းကတည်းကကျွန်တော်တို့ကပြည်ထရေးကိုတမရယုံအောင်မှာတွဲပြပါဆိုတော့အဲ့ဒီကဥသိမ်းစင်လက်ထက်တည်းကကျွန်တော်တို့တောင်းဆိုတယ်နောက်တစ်ခါဥထင်ကျော်လက်ထက်မှာလည်းထပ်တောင်းဆိုတယ်အဲ့ကျွန်တော်တို့တောင်းဆိုကျွန်တော်တို့ကြီးအထီးကြီးမဟုတ်ဘူးကျွန်တော်တို့မြန်မာနိုင်ငံရှိနေကိုရဲ့နေကျွန်တော်တို့အဲ့ဒီတုန်းကလောက်ခဲ့ကျွန်တော်ကိုလည်းအဲ့မှာဥက္ခာလောက်ခဲ့တယ်အဲ့ဒီတုန်းကဆရာဥကိုနီလိုလည်းပါတယ်ဥကိုနီကလည်းကျင်းဖန်များစွာကိုရဲ့နေနဲ့တောင်းဆိုတယ်ဆောင်းပါးတွေလည်းရေးတယ်ဝါရှော့တွေမှလည်းပြောတယ်အဲ့တော့ဥကိုနီတို့ထင်ရှားတဲ့ရှိနေကြောက်တောင်းလျှောက်တောင်းဆိုလာလဲကျွန်တော်တို့လည်းတောင်းလျှောက်တောင်းဆိုလာခဲ့တယ်အဲ့ဒါကူမတောင်းဆိုတာမဟုတ်ပါဘူးဟုတ်ကဲ့ပါတကယ်လို့ပေါ့ဥပမာဖြင့်ဒီပြည်ထရေးဝန်ကြီးဌာနကိုဟိုဒါသမရရဲ့အုပ်ချုပ်မှုအောက်ကိုပြောင်းလဲမယ်ပေါ့နော်သမရအောက်ထားမယ်ပေါ့ပြည်ထရေးအဲ့လိုဖြစ်ဖို့ကဒီဆော့ပြောလို့ထွေးအုပ်တို့
ဟိုပြည်သူရဲတို့တွေမဟုတ်ဘူးတခြားလဲဒီပြည်ရဲဝင်ကျွန်တော်အောက်မှာရှိနေတာဂျင်းဇီရိုဂျင်းဇီရိုရှိနေတာဆိုတော့အဲ့လိုပြောင်းလဲလိုက်ဖို့ပါလေဟိုဥပဒေနဲ့ဟိုပေါ့လက်ရှိဥပဒေနဲ့ဟိုကိုက်ညီပါမလားခင်ဗျာ तू ကဟိုနိုင်ငံတော်သမ္မတဟာ2008ဖွဲ့စည်းပုံ199ကာကြီးမှာဟုတ်ကဲ့နိုင်ငံတော်သမ္မတနိုင်ငံတော်အုပ်ချုပ်ရေးအကြီးအကဲဖြစ်တည်အုပ်ချုပ်ရေးအကြီးအကဲပဲเนาะနောက် तू ကပြည်တော်စုအစိုးရအဖွဲ့မှာလည်းပဲ तू ကအကြီးအကဲပဲသမ္မတရဲ့ဒုသမ္မတဝန်ကြီးတွေပြည်တော်စုရှေ့နေချုပ်တွေပါတယ်အဲ့ကက်ဘိနက်မှာလည်းပဲသမ္မတအကြီးအကဲပဲပြောဆိုအဲ့တော့202မှာဆိုရင်သမ္မတဟာပြည်သူ့လွှတ်တော်ရဲ့သဘောတူညီချက်နဲ့ဝန်ကြီးဌာနတော်ကိုလိုအပ်တယ်လို့သတ်မှတ်နိုင်တယ်ဝန်ကြီးဌာနတွေကိုဒါဥပဒေမှာအဲ့ဥပဒေမှာ202မှာပါ202ကကြီးမှာထအဲ့ထုတ်ပြင်ဝန်ကြီးဌာနများကိုပြင်ဆင်ခြင်းဖြည့်ဆွက်ခြင်းပြုလုပ်နိုင်တယ်ဟုတ်ကဲ့เนาะနောက်ဝန်ကြီးဥယေကိုလည်းလိုအပ်သူတတ်မှတ်နေတဲ့တိုးနိုင်လျှော့နိုင်တယ်ဝန်ကြီးဝန်ထမ်းအကြီးအကဲတွေညွှန်ချုပ်တွေပေါ့အားမို့လို့ဟုတ်ကဲ့အတွန်းဝန်တွေခန့်နိုင်တယ်ထုတ်နိုင်တယ်သူကเนาะဒါက208နောက် 218ကကြီးမှာတော့ပြည်တော်သူအစိုးရရဲ့အုပ်ချုပ်မှုဆိုင်ရာအရေးယူဆောင်ရွက်ချက်အားလုံးကိုနိုင်ငံသမ္မတမြေအရေးယူဆောင်ရွက်ရမယ်လို့တို့ပေါ်ပြထားတယ်အဲ့တော့ကျွန်တော်တို့ကားကြီးမှာ218ကားကြီးမှာအစိုးရဌာနဆိုင်ရာလုပ်ငန်းအလိုက်ဖြစ်စေခွဲဝေညှိနှိုင်းနိုင်သည်လို့တို့ဆိုပြတာနောက်တစ်ခါ224မှာတော့ဝန်ကြီးဌာနများသည်မိမိလောက်အစိုးရဌာနများကိုဥပဒေအညီဖြစ်စေရန်စီမံကုတ်ကဲလမ်းညွှန်မှုပေးရမည်စစ်ဆေးရမည်လို့တို့ဆိုတယ်ဝန်ကြီးဌာနတွေကမိမိလောက်ဌာနတွေအဲ့တော့ဝန်ကြီးဌာနတွေများသည်ဆိုပြည်ထရေးလည်းပါတာပေါ့ तू ကလမ်းညွှန်ရမကြီးကြီးရမယ်ဟိုကလောက်ရမယ်ပြီးတော့232ဇာခွဲကြတော့အဲ့ဒီဝန်ကြီးဌာနသမရအောင်တောင်းခံရမယ်ဟုတ်ကဲ့သူအဲ့လိုသူကသူဂျိတ်ဆက်ကလေးတွေဂျိတ်ဆက်တွေချိတ်ထားတာပေါ့နော်နောက်တစ်ခါ229မှာကြတော့ပြည်တော်စုအစိုးရဒီဥပဒေနဲ့အညီကကြီးပြည်တော်စုဆိုင်ရာဝန်ထမ်းအဖွဲ့အစည်းများကိုလိုအပ်သလိုဖွဲ့စည်းနိုင်သည်လုပ်ငန်းတာဝန်များတတ်မှတ်ပေးရမည်ဆိုတဲ့အခါကြတော့ဦးစီးဌာနတွေဦးအဲ့ဒီဝန်ကြီးဌာနအောက်မှာထပ်ပြီးတော့ဝန်ကြီးဌာနဦးစီးဌာနဥမာဘူးဆိုလို့မကြခင်ကဟိုကျွန်တော်တို့လူမှုဝန်ထမ်းဝန်ကြီးဌာနဆိုလို့ရင်သူကမဦးစီးဌာနကုတ်တပ်ထက်ထွက်လိုက်တယ်အဲ့လိုဟာမျိုးတိုးနိုင်လျှော့နိုင်တာလေသူတို့လုပ်လို့ရတယ်သမရမလုပ်ပိုင်ခွင့်ရှိလုပ်ပိုင်ခွင့်ရှိတယ်နောက်ဟုတ်တယ်နောက်နိုင်ငံသမရဝန်ကြီးများခန့်အပ်တောင်းပေးနိုင်သည်နော်နောက်တစ်ခါ232ကကြီးအဲ့အဲ့ဒါလေးပေါ်ပြထားတယ်ဒါကြောင့်လည်းဖြုတ်လဲဖြုတ်နိုင်တာဖြုတ်လဲဖြုတ်နိုင်တယ်အဲ့တော့ဒါကြောင့်မလို့ဒီပြည်ထောင်ဝန်ကြီးဌာနဒီတမတော်ကာကွယ်ဦးစီးချုပ်ကအမည်စင်းပဲပေးနိုင်တာသူအမည်စင်းပေးတဲ့လူကိုသမရနေလွှတ်တော်တင်းပြီးတော့ယင်ခုနကလွှတ်တော်သမရခန့်တာပေါ့ဟုတ်ကဲ့အမည်စင်းပြည့်လို့ခန့်ပါဝင်းကြီးဌာနဒီဒီကာကွယ်ဥစည်းကျူးအောက်မှာထားရမယ်လို့ဥပဒေမှာမပါဘူးသမရအောက်မှာပဲရှိရမယ်ဒါကြောင့်မလို့ကျွန်တော်ပြောကျင်တဲ့ဥစ္စာကအခုဒီပြည်ထောင်ရေးဝင်းကြီးဒီစေယုံကျုံမှာအောက်မှာပဲเนาะနေ့စဉ်ရုံတက်နိုင်မယ်ဆိုရင်ဟုတ်ကဲ့ဒီတယ်လို့ကျွန်တော်အဲ့လိုတက်ရတယ်လို့သိရတယ်ဆိုရင်သမရရုံးကုန်လည်းပဲသမရနဲ့ညှိနှိုင်းပြီးတော့ဘယ်ရက်ဒီဘယ်အချိန်ဒီမှာနော်ဟိုအစီအခံမဲ့အရေးကြီးကြီးလို့တကယ်လို့တာမန်ကိစ္စတွေဆိုရင်လည်းပဲသူ့လက်အောက်ကဒုဝန်ကြီးတွေအတွင်းဝန်တွေသမရယုံနဲ့ညှိပြီသမရယုံဌာနဝန်ကြီးတွေရှိတယ်အဲ့ဝန်ကြီးတွေနဲ့ညှိနှိုင်းပြီးတော့အလုပ်လုပ်လို့ရတယ်အဲ့လိုသာလုပ်မယ်ဆိုရင်အစိုးရကနေပြီးတော့ဘာကူညီလို့ရတယ်ဆိုရင်အစိုးရတက်ဆိုင်ရာဝန်ကြီးချုပ်တွေလွှတ်တော်အမှတ်တွေအဲ့ဒါတွေကလည်းဝန်ကူလို့ရတယ်ဒီကိစ္စဟာတကယ်လို့ကပြည်ထောင်ဝန်ကြီးဌာနတရရဲ့အရေးမယူပဲနဲ့အဲ့လိုနီးနဲ့ဒါလုပ်မယ်ဆိုလို့ရှိရင်ရန်ကုန်တိုင်းအစိုးရအဖွဲ့အပါပဲတက်ဆိုင်ရာပြည်နယ်အစိုးရတွေကကူညီနိုင်တယ်အခုသူတို့ပြည်နယ်အစိုးရတွေဘာမှမကူညီနိုင်ဘူးပြည်ထောင်ရဲ့တရရဲ့အရေးယူရတာဒါကြောင့်မလို့ဒီလိုသာလှုပ်လိုက်မယ်ဆိုလို့ရှိရင်လက်ပန်းလိုဟာမဖြစ်ဘူးလက်ပန်းလိုဟာမဖြစ်ဘူးဘူးလိုဟာမျိုးလည်းဖြစ်နောင်ဝင်လည်းပဲဖြစ်ပေါ်စရာအကြောင်းမရှိဘူးအခုဒီတိုင်းသွားရမယ်ဆိုနောင်ဝင်လည်းဖြစ်အောင်ပါပဲဟုတ်ကဲ့ပါအဲ့အဲ့ဒါမှမလို့ကျွန်တော်ဒီတိုင်းမှာဆိုလို့ရှိရင် Ocean Center ပေါ့နော်တာမန် Ocean Center ဖြစ်ရမှာဒီကင်တွေ့တာပေါ့လေဟိုပြည်ထောင်ရေးကအဲ့လိုဟိုပြည်သူရဲတပ်ဖွဲ့တွေနဲ့နောက်ကသူတို့ရဲ့ရဲဝတ်လူတွေမကင်တွယ်ပဲနဲ့ပေါ့နော်အခုလို့မကင်တွယ်ပဲနဲ့ဟိုရန်ကုန်တိုင်းရဲ့အစိုးရကနေကင်တွယ်မဲဒီလွှတ်တော်ကိုယ်စားလှယ်တွေရတယ်ညင်သာကင်တွယ်မဲဆိုရင်အခုလိုမျိုးနောက်ဆက်တွဲလည်းဖြစ်မလာဘူးလို့ကြီးကြီးညာချက်မှလည်းရေးထားဟုတ်ပါတယ်ဟုတ်ပါတယ်ဆိုတော့ဒီဥမာပြင်ပေါ့နော်ဒီလိုမျိုးပြည်ထောင်ဝန်ကြီးဌာနဒီသမရအောင်မှာရောက်သွားမယ်ဆိုရင်ဒီတစ်ခုပဲလားတခြားအကျိုးရှိမဲ့ဟာတွေပေါ့နော်အကျိုးပြည့်တွေဘာတွေအများကြီးဖြစ်လာရှိလာနိုင်လဲအခုပြည်ထောင်ဝန်ကြီးဌာနလို့သာပြောရတာတကယ်တော့တိုက်ပြည်ရဲ့အုပ်ချုပ်ရေးတုပ်ဘက်ကိုယူထားတာဘာလို့ဆိုလို့ချင်းထွေအုပ်တွေအကုန်လုံးကဟိုတင်ရက်ကြီးအထိအကုန်လုံးကပြည်ထောင်ရေးအောက်ရောက်တာဟုတ်ကဲ့နော်နောက်တော့အချင်းဦးစီးဌာနတွေရဲတပ်ဖွဲ့ကြီးတစ်ခုလုံးနော်
ละมีแต่ดีไอ้เราจะมีแต่ดีก็น่าหัวเดียวเท่าเนาะที่ทุ่ยเอาเนี่ยทุ่ยเอาเนี่ยเย็ดพ่อยี่อ่ะที่กิสาเดียวตอนที่เอาชกเท่าไอ้ยี่ยูรารีอ่ะไอ้คนนั้นว่าเย็ดพ่อยี่มีเดียววันนี้ละแต่ยังเล่าไปอ่ะเล่าหนีที่ยังดีแต่นี่ยาเป็นการว่าอุ้งจิ้วกว่าแต่ยังเล่าหนีที่รู้จะได้ยาวหนีเลยถ้าผมตั้งมาละหาเบี้ยยาวมายาวหนีเอาลูกตั้งมาละแต่แกจะเอาชกจีเกเบลีโอเคแล้วเนาะการว่าอุ้งจิ้วกูไรจะนอนโรคไปดีตั้งมาตำราเนี่ยยี่เนี่ยใจมีบีบอ่ะตำราอีเอามาล้วนยังมึงเนี่ยเล่าเนี่ยบาลเลยลูกตัวดีโลกบาดีบีบอ่ะท่าเรื่องข้ามาปีแรกวุ่นยี่กูดีโลมันเล่าไปไหนจ้าจอมชีปีแรกวุ่นยี่มันเล่าไปไหนจ้าจอมชีบูโลจันทร์รู้ว่าเธอยงจีบาลเลยโอเคไปไอ้ลูกเล่าไล่มาสู่ลูกชิ้นโอ้ช่วยดีปูกองตัวไหมลูรู้เนี่ยที่ดูเนี่ยเอาทุ่ยเดียลูรู้เนี่ยทุ่ยเนี่ยปูอากองหนาไหมเย็ดอ่ะพ่อยี่เสียการเทงเดินยี่เดียเลยยังกองหนาไหมสมัยนี้อุบลเนี่ยยี่ปูพี่หนาไหมลูกจันทร์ยงจีบาลเลยโอเคป่ะโอเคป่ะเพราะฉะนั้นกูอ่ะโหอเหมียเลยเปียวนี่จ๋าป่ะเนาะอุริปัญญาชินนี่สู้ปูเปียวจ๋าป่ะโหอสูยานักคู่ผิดตัวผิดนะสรุปดิดิโลမျိုးอุชมุอสูยาดอนซันสุจีโดดิตมรายีอูเนี่ยเนาะไม่ไกลด้วยနိုင်อูดิတစ်ဖက်ก็เลยบาสิปวยดิဆိုလို့ရှင်လဲဒါไม่ไกลด้วยနိုင်อูป่ะเนาะအဲ့လိုမျိုးပြောနေကြတာပေါ့လीဆိုတော့အခုဒီမှာဆိုလို့ရှင်ဒီတနေရာလဲမဟုတ်ဘူးလीဟို45မှုရှိသွားပြီပေါ့เนาะဒါတာမွေရဒါဥပမာတာမွေဥပမာနဲ့ဒါကြီးညာချက်ထုတ်တယ်45မှုရှိတယ်တခြားတော့ဒီတပြည်လုံးမှာဖြစ်နေတဲ့တလင်းတို့ဘာတို့ဗန်လေးဘက်မှာဖြစ်နေတယ်ဒီတခြား45မှုဖြစ်တဲ့ကိစ္စတွေနဲ့ပတ်သက်လို့ဘောเนาะဒီဒါလည်းပြည်လို့ရဲ့ကင်တွေ့တာပဲနေဘာများပြောခြင်းသေးလဲကျွန်တော်ကတော့ဒီကိစ္စကပြည်တွင်းပြဿနာတွေမဟုတ်တော့ဘူးဟုတ်ကဲ့ EU ကလည်းပြောလာပြီအမေရိကန်တာဝန်ကြီးညာတရုတ်တာဝန်ဆိုလို့တရုတ်တာဝန်ဆိုလို့ရှုံချတဲ့အထိပြောလာပြီဟုတ်ကဲ့เนาะမြေတာဒိမတ်တို့လည်းပြောလာပြီအဲ့တော့နိုင်ငံတကာကတော့မှာပဲဒီအားကြီးကမဖြစ်သင့်ဘူးစစ်ပွဲတွေရက်တဲ့ကိစ္စရက်သင့်ပြီစစ်ပွဲတွေတိုက်မနေသင့်တော့ဘူးလို့ဆိုရတယ်အထူးသဖြင့်လူငယ်တွေကလည်းပဲသူတို့မခံနိုင်တော့ဘူးသူတို့မျိုးဆက်တွေဒါကြောင့်မလို့ဒီလိုဖြစ်နေတဲ့ဟာကိုတားဆီးဖို့ဟလာစစ်ပွဲတွေရက်ကြပါတော့လို့ပြောတာဘယ်သူအကျိုးမှမထိခိုက်ဘူးတိုင်းပြည်အကျိုးပဲရှိတယ်ဒါကြောင့်မလို့ဒီကိစ္စတွေပေါ်ပါဘယ်လိုအဆင်အမဆိုအေးအေးယူခိုင်းတာလေခုလိုဖန်ဆီးတာတွေကဥပဒေနဲ့မညီဘူးဥပဒေနိုင်ငံရေးပုံရိပ်အရာလည်းမညီဘူးမကောင်းဘူးဥပဒေလည်းမညီဘူးဒါကြောင့်မလို့ရှိနေကြုံနဲ့တမရမှာအာနာရှိတယ်ကက်ဘိနက်မှာသူတို့ကလက်ပန်းចောင်းသားတွေအမှုတွေရုပ်ပေးသလိုဒီအကုန်လုံးတပြည်လုံးကိုရုပ်ပေးပြလိုက်ခြင်းအပြင်ပုံရိပ်ကိုပြန်ထိန်းသိမ်းတင်တယ်ဥပဒေကိုပြန်လဲထိန်းသိမ်းတင်တယ်ကိုးစားဥပဒေကိုချိုးဖောက်ပြီးလုပ်သလိုဖြစ်နေတယ်လို့ကျွန်တော်ကဒီလိုမှတ်ချက်ပြုခြင်းတယ်နောက်ဆုံးနေနဲ့ပေါ့လေဒီပြည်ရေးဝန်ထမ်းတာတမရအောက်ထားဖို့ကိစ္စခုကြီးညာရဲ့ထုတ်ယုံတင်မယ်လားရှေ့ဆက်ပြီးတော့လက်တွေ့အကောင့်ထဲပို့သွားအောင်ပေါ့နော်အဲဘာတွေဆက်လုပ်သွားဖို့ရှိလဲကျွန်တော်တို့ကတော့တောက်လျှောက်လုပ်လာတာပဲအဲ့ဒါလက်ပန်းကိစ္စကျောင်းသားကိစ္စလက်ပန်းတောင်ကိစ္စတွေကတောက်လျှောက်လှုပ်လာတာပဲလှုပ်လာလာပဲဒါမှမဟုတ်ကောင်းထဲဖော်တဲ့လူတွေကဥသိမ်းစိန်ဖြစ်နေတယ်ဒီကနောက်တခါဥထင်ကျော်ဖြစ်နေတယ်ဒီသမရနှစ်ယောက်ကသူတို့အခက်ခဲနေသူတို့ဟိုဟာကျွန်တော်မဝေဖန်လို့ဘူးသို့တော်လက်ရှိသမရကြီးကတော့ရှင်းနေရလဲလာတယ်ထက်လဲထက်မြက်တဲ့လူတယောက်ဖြစ်တယ်ပြော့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 နေတော့လှုပ်လို့မရဘူးပြီးသူကိုမျက်နှာမူပြီးတော့ပြက်ပြသားသားလှုပ်မယ်ဆိုရင်သမရကြီးမှလှုပ်ပိုင်ခွင့်ရှိပါတယ်အခြေခံဥပဒေနဲ့ညီပါတယ်သမရကြီးပြည်ထဲကိုထိတိယောက်ယောက်เนาะပူပေါင်းလာအောင်တမနာကြီးဆောင်ရွက်ပါလို့ကျွန်တော်တို့ကဒီလိုပြောခြင်းပါတယ်